Hi အားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော် Channel ထဲကိုရောက်ရှိလာသူရောက်စီတိုင်းဆက်ဆက်ရအစီအပြေကြပါစေစစ်ဘေးဒုက္ခတွေကင်းလို့ကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးလိုက်ပါတယ်เนาะဟုတ်ကဲ့ဒီနေ့10ရက်9လ2024မနက်ပိုင်းသတင်းတွေကိုကျွန်တော်တင်ပြပေးခြင်းပါတယ်เนาะအဲ့ဒါဘာတွေဖြစ်မလဲဆိုတော့ကျွန်တော်တို့ဘိုးကြီးနေမျိုးစင်ရဲ့ဗီဒီယိုရဲ့နောက်မှာကျွန်တော်တို့ဒီ Last Show မျိုးရဲ့နောက်ဆုံးအချိန်လေးကျွန်တော်တည်ရမှာဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့ဒီရှမ်းမြောက်သတင်းတွေနဲ့ပတ်သက်ပြီးတော့เนาะသူတို့စခန်းတွေကျသွားတဲ့အကြောင်းဝန်ခံထားတဲ့ဇော်မဲလုံးရဲ့ဗီဒီယိုကြည့်ရမှာဖြစ်ပါတယ်နောက်ဆုံးမှာတော့ကျွန်တော်တို့ KVZ ဘန်တွေမှာငွေထုတ်လို့ရသေးလားဆိုပြီးမှသတင်းတွေပြောလာတယ်ဆရာလေးမြတ်ကျော်ရဲ့ဗီဒီယိုဖိုင်ကိုကြည့်ရမှာဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးဘိုးကြီးနေမျိုးစင်ဘာတွေလုပ်နေလဲပဲရောက်နေတဲ့ချက်တော့သွားယူပါ reaction လုပ်ကြည့်လာအောင်เนาะနောက်ပိုင်းမာမိတ်ဖွဲ့ရဲ့ဒုတိယလှိုင်းရှေခုံပြစ်ထန်ဆုံးဖြစ်ပွားနေတယ်ဒီနေ့ကျွန်တော်ရှမ်းတောင်လက်ရှိနေနေရတဲ့အင်းအဆက်နေရာတွေတောင်းနေပါတယ်ကျွန်တော်တို့ရဲ့ဖက်ရှစ်ဂျမ်ဖက်အာနာရှင်စနစ်မြေပြချေမိုးရင်နဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်တည်တည်ဆောက်ရေးဘုံကြီးမှန်းချက်အတွက်ပေါင်းဆက်စုဖွဲ့ထားတဲ့တော်လိုင်းရေးတပ်ပေါင်းစုဟာအခုကျွန်တော်ရောက်ရှိတဲ့နေရာပတ်ဝန်းကျင်မှာတိုင်ဟင်းလိုက်တက်ဖွဲ့လိုက်ပြီးတက်ဖြန့်ပြီးဖြစ်ပါတယ်ကျွန်တော်တို့တွေကဖက်ရှစ်ဂျမ်ဖက်လက်ပါစီဖြစ်တဲ့ကျွန်တော်နိုင်ငံသားတွေကိုမတုတ်တင်မတက်ဖြတ်ချင်ပါဘူးကျွန်တော်တို့နိုင်ငံသားတွေကိုအမေတို့ကဒီဖက်စစ်အကြမ်းဖက်စနစ်ကိုရှင်တန်ဖို့အတွက်မတိစိတ်နဲ့ဖြစ်ဖြစ်တိစိတ်နဲ့ဖြစ်ဖြစ်မိုင်းမဲယူသွစွာတို့ဖက်စစ်လက်ပါစစ်ဖြစ်ထမ်းဆောင်နေကြတယ်လို့မလွဲမရှောင်သာပဲကျွန်တော်တို့ပြစ်ခတ်တိုက်ခတ်ရတာပါဒါပေမဲ့ကျွန်တော်တို့ကတော့တို့တွေလက်နက်ချရင်ဖြစ်စီလမ်းဖြူထောင်ရင်ဖြစ်စီအမှန်နဲ့တရားကိုသိရှိလာပြီးစစ်သားတယောက်ရဲ့တာဝန်ဟာပြည်သူလူထုကာဝယ်စောင့်ရှောက်ဖို့သာဖြစ်တယ်ငါတို့ဖက်စစ်အကြမ်းဖက်လူရက်တွေကိုလုံနေတဲ့မကြခင်မှာလဲကြာဆုံးဖို့အတွက်နိုင်ငံတကာစေတုတွေဒီနေကမ္ဘာနိုင်ငံအစိုးရတွေကအကဲဖြတ်မှတ်ချက်တဖြည်းဖြည်းပေးလာတဲ့ဖက်စစ်မင်းအောင်လှိုင်ရဲ့လက်အောင်မှာငါတို့အသက်ဘဝတွေကိုဆက်ပြီးတော့ပျောက်ဆုံးနေတဲ့အထိမိုက်ဖို့မတင်တော့ဘူးဆိုပြီးယုံကြည်စိတ်နဲ့ကျွန်တော်တို့အမှန်တရားဖက်ပြည်သူလူထုဖက်တိုင်းရင်းသားတော်လိုက်အင်အားစုတွေဖက်ကိုပူးပေါင်းလာမဲ့သူတွေကိုကြိုဆိုဖို့ကျွန်တော်ကဆိုရင်ဂရနီပြည်ဈာကလာအုပ်ချုပ်ရေးကောင်စီရဲ့ဗက်ပြောင်းရေးအစီအမံစီမံအုပ်ချုပ်ရေးကော်မတီညွှန်ကြားမှုဆိုတဲ့တာဝန်နဲ့ကျွန်တော်အခုဂရနီရှမ်းတောင်ဒီဒေသတခွင်နေရာနှံ့ကိုကျွန်တော်လိုက်ပါပြီးတော့ဆောင်ရွက်နေပါတယ်စီယုံနေပါတယ်တင်းတွင်းနေပါတယ်ဖိတ်ခေါ်နေပါတယ်ကြိုဆိုလက်ခံနေရာချထားပေးနေပါတယ်ဒါဆိုဆိုရှင်ကျွန်တော်အခုရှိနေနေရာတခွင်မှာပဲသူတို့ viewer စခန်းအခုခိုးမှာလှမ်းပြနေရတဲ့တောင်ထိပ်မှာသူတို့ viewer ရှိပါတယ်ဒါကျွန်တော်အခုရောက်ရှိနေနေရမီတာအဖြစ်ဘယ်တော့မှမဝေးဘူးပေါ့နော်ဒါသူတို့ရှိကနေ sniper နဲ့ဖြစ်ဖြစ်အမှန်မြောင်းနဲ့ဖြစ်ဖြစ်ကျွန်တော်ကောင်းကောင်းမြင်နေတယ်ကျွန်တော်လည်းသူတို့ကောင်းကောင်းမြင်နေပါတယ်ဒီရောက်မှဆိုရင်သူတို့စစ်စစ်စခန်းတပ်ဖွဲ့ဝင်အင်အားနဲ့ပို့အိုးသူတို့ဘက်ကတပ်ဖွဲ့ပြည်သူစစ်တချို့ရှိပါတယ်ဒါကျွန်တော်လည်းဆိုရင်လမ်းလျှောက်သွားရင်မိနစ်20ထက်ပြင်မပို့ပါဘူးဆိုတော့ကျွန်တော်တို့တပ်ဖွဲ့အားလုံးကတက်ခတ်လာပြီပိတ်ဆို့နေရာယူထားပြီအခုဆိုရင်သူတို့ဒီမှာရှိတဲ့ viewer စခန်း viewer ဌာနကအပြာမှုတွေအပါဝင်များစုကိုရှမ်းမြောက်ကအရေးပေါ်ဖြစ်လာတဲ့လာရှုမျိုးမကြအောင်မတရားမကြအောင်မိမျိုးမကြအောင်စသဖြင့်သူတို့ရဲ့ခိုင်မာခန်းစစ်မျိုးကြီးတွေမကြအောင်လို့ထုံထုတ်အင်အားတွေဆွဲထုတ်သွားတဲ့ကြောင့်ဒီတက်စကန်နေမှာအင်အားဘလောက်ပဲကြံခဲ့ရလို့ဆိုတော့ကျွန်တော်တို့ကမြေပြင်ကင်းထောက်တွေရဲရဲပြည်သူလူထုရဲ့သတင်းပေးပို့ချက်တွေ intercept ဂျားပြတ်ဖမ်းယူရရှိမှုတွေကျွန်တော်တို့အားလုံးသိထားပါတယ်သိထားတော့ကျွန်တော်အခုတမင်တကာကိုနေရာမျက်နှာပြင်ပြပြီးတော့ကျွန်တော်တို့ရောက်ရှိနေတယ်တပ်ဖွဲ့တွေအားလုံးပိတ်ဆို့ဖြတ်ထုတ်ထားပြီးဖြစ်တယ်အဲ့ဒီနေရာမှာဒီ viewer မှာအခြေချနေတဲ့တိုင်ရင်ကျွန်တော်နာမည်တက်မပြောတော့ပါဘူးအဲ့ဒါသူတို့ပဲတည်စေချင်လို့ပါအဲ့တော့အမြန်ဆုံးဒီ3-4ရက်တော့တွင်လက်နဲ့ချရင်ချပါမချရင်ကျွန်တော်တို့ရှိကိုပူပေါင်းမှုချိတ်ဆက်ပါအဲ့လိုမှမဟုတ်ရင်လည်း withdraw ရုတ်ခွာရုတ်ဆုတ်ခွာရုတ်သိမ်းသွားပေးပါလို့ကျွန်တော်မြေတားရဲ့ခံမှာကျွန်တော်တို့ကကျွန်တော်တို့ဒေတာကျွန်တော်တို့ပြည်သူတွေရဲ့ဓာတ်မှာဒီစနစ်ကိုလုံးဝအမြင့်ငုတ်မရှိစေချင်တာဖြစ်တယ်လူတွေမတတ်ချင်ဘူးနိုင်ငံသားချင်းမတုတ်သိချင်ဘူးအဲ့တော့ကျွန်တော်မြေပြင်အနေထားနဲ့တင်ပြတယ်တက်ဆိုင်နဲ့တောင်ရှိသူတွေဦးဒီမာဆိုရင်ကိုဇော်မင်းလက်ပေါ့ဟို37ကကိုဇော်မင်းလက်39ကခမရဲ့ဂျူနီယာပေါ့ခမရတို့တက်စကန်နာတိရောက်နေတယ်ကျွန်တော်နဲ့တူတပ်ပေါင်းစုအားလုံးပေါင်းစုပြီးတော့ဆေးလှုပ်ရှားမှုတွေဆောင်ရွက်နေတယ်ဟန်ချက်ညီတဲ့နိုင်ငံတကာ international law တွေကိုလိုက်နာတဲ့ဒီတော်လိုင်းအင်အားစုတွေအနေနဲ့ကျွန်တော်တို့ဘက်ကကြိုတင်ပြီးတော့warning ပေးတယ်လက်နက်ချဖို့လမ်းပြထောင်ဖို့ပူးပေါင်းဖို့ကျွန်တော်တို့ရှိကိုလာရောက်ပြီးတော့ခိုးလုံဖို့အသက်ရှင်ချမ်းသာခွင့်ပေးမယ်သူတို့လာကျွန်တော်တို့နိုင်ငံသားချင်းကျွန်တော်တို့မတက်ဖြတ်ချင်းဘူးမတက်ဘူးအသက်ရှင်ခွင့်ပေးမယ်ကျွန်တော်တို့ဥရင်နဲ့ညီဆောင်ရနေပါလေအခုဆိုမင်းလက်နောက်ဆိုကြီးတိုက်တငယ်ချင်းကြီးတိုက်တောင်ပိုင်းတိုင်းတပါဆိုတောင်နဲ့ဒီရှမ်းနဲ့ဂျားတွေမှာကျွန်တော်ရဲ့ရက်တကြီးမြေပုံအထောင်နဲ့ဆွဲလိုက်ကျွန်တော်ကဒီဂျားနေရာရှိနေဆိုတော့ကြီးတိုက်တငယ်ချင်းကိုဇော်မင်းလက်စီနီယာခင်ဗျားတို့တိုင်မှုနှစ်ယောက်လုံးနေကြတဲ့ပုံကိုယ်တွေခင်ဗျားတို့တိုင်မှုအဆင့်တွေတောင်မြေပြင်ခြေနေနေနဲ့ခင်ဗျားတို့စစ်ဌာနချုပ်စီယုံကြီးတွေရဲ့မင်းအွန်လိုင်းရဲ့ပြူပြဲပြူကွဲနေတဲ့ခြေနေတို့အသိစိတ်သိရှိဖြစ်တယ်ဒါကြောင့်ဆက်မမိုက်ကြပါနဲ့တော့ဆက်ပြီးတော့မိုက်ပြီးတော့ခင်ဗျားတို့တမိုင်းစိုးတွေရေးမှလားကျွန်တော်လိုပြည်သူချစ်တဲ့ပြည်သူစစ်သားတယောက်ဖြစ်ပ
ီသူချစ်တဲ့စစ်တပ်ကတို့ကြောင်းချင်းတယောက်ဖြစ်ဂုံဝင်ထဲဆိုတာနေနိုင်တဲ့အဲခွင့်ထူးချူခင်ဗျားတို့အားမကြဘူးလားအားကြမယ်ဆိုရင်ခင်ဗျားတို့ပြင်ဆင်ဖို့အချိန်ရှိပါသေးတယ်မင်းအွန်လိုင်းနဲ့လူတစုကိုပဲနိုင်ငံတကာဆရာဆွဲခုံရုံးတွေကဥရင်းကြီးအေးယူပြီးရင်ကျွန်တော်တို့ဟာလုံးဝပျက်စီးယုံရင်းခဲ့ပြီးပြီလို့နိုင်ငံတကာသတ်မှတ်ထားတဲ့မြန်မာတပ်မတော်အဖြစ်ဆက်လက်တည်ထောင်ရမယ့်တပ်ကိုကျွန်တော်တို့ပြုပြင်ပြောင်းလဲဖို့စူးစမ်းခြင်းတယ်ပြုပြင်ပြောင်းလဲပြီးဆိုမှတော့တေချာသည်ခင်ဗျားစစ်တပ်ဒီနိုင်ငံကြီးကလုံးဝဆုတ်ခွာလိမ့်မယ်ဆရာနာရှင်ရှင်စနစ်ကအကျဉ်းချံအညင်ငုတ်ယဉ်ကျေးမှုဘာဒလိစရိတ်မှကျွန်တော်တို့မြေကျွန်တော်တို့ရေကျွန်တော်တို့တက်စတက်ပြစ်မှာမပါစေရဘူးဘယ်တော့ခါမှလက်နက်ကင်နဲ့လူတွေကိုပြည်သူကြောက်လန့်ခြောက်ခြားနေရမယ်ဆိုတဲ့အခြေအနေမပေါ်ပေါက်စေရဘူးဘာလို့ပါလဲကျွန်တဲ့ဟာတွေကတော့နိုင်ငံကြီးကောင်းဆောင်တွေဆက်ဆွေးနွေးကြတယ်အဲ့တော့ကျွန်တော်တို့စီရင်နေဖောင်းတကယ်ချစ်သလားစစ်သားဘောကတကယ်မြန်လို့သလားပြည်သူချစ်တဲ့စစ်သားတယောက်ချစ်ကိုခံယူနေတာကျွန်တော်ငုံနာယူပါဖက်စစ်အချမ်းဖက်လက်ပါစီနောက်လိုက်ဖြစ်လိုက်ပြီးတော့ဒေါ်လာဘီလီယံချီချမ်းသာနေပြီစီခင်ဗျားတို့စိတ်မချမ်းသာဘူးကျွန်တော်ဒေါ်လာတစ်ပြားမှမရှိဘူးစိတ်ချမ်းသာတယ်အဲ့တော့စိတ်ချမ်းသာတဲ့ဘဝကိုရွေးပါဒီမြေဒီရေဒီလီမှာအတူတူအသက်ရှင်ခွင့်ရခဲ့တဲ့လူသားနိုင်ငံသားအချင်းချင်းသူတို့ကောင်းကျိုးကိုဆောင်ကျင်းခဲ့တယ်ဆိုတဲ့တမိုင်းကြောင်းနဲ့ခင်ဗျားအသက်ရှင်မှုကိုအသုံးချသွားပါလို့ကိုစော်မင်းလက်တကယ်ချင်းကြည်တိုင်းအပါဝင်တိုင်းပြတ်မှမှုတွေကိုစော်အောက်လိုက်ခြင်းနဲ့ခုခင်ဗျားတို့တပ်စခန်းနဲ့ကျွန်တော်နဲ့ဆိုရင်ဒါစနိုက်ပါတကန်းတော်ပဲရှိတယ်ကျွန်တော်တပ်ဖွဲ့တဲ့အကုန်ဝိုင်းနှားပြီးဖြစ်တယ်နော် okay okay ဒါကတော့ဘဝနေမျိုးစင်ပြီးလို့ဖြစ်ပါတယ်နော်အဲ့တော့ပုံမှန်တိုင်းဆိုရင်တော့ဒီလိုမျိုးရှုခင်းနေမပြဘူးနော်တောင်းနေပြလို့မရဘူးပြရဲဆိုရင်စစ်ကောင်စီရဲ့လေနဲ့လာပြီးတော့ပုံချစ်တာမျိုးလုပ်နိုင်တယ်ပေါ့နော်ဒီမှာကတော့လုံးဝနော်ယုံကြည်ချက်အပြည့်နဲ့နေရာတွေကအစပြရင်မှစကားပြောလာတဲ့ဘုံနေမျိုးစင်ဖြစ်ပါတယ်နော်အဲ့တော့ဒီ၃ရက်လောက်မှလက်နဲ့မချဘူးဆိုရင်တော့ဒီမှာစကားသိမ့်မဲ့အခြေအနေမှာရှိရနော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်လာရှိုးမျိုးမှာနောက်ဆုံးရတဲ့သတင်းလေးတစ်ချက်တော့သွားကြည့်လာနော်ဒီနယ်မြောက်ပိုင်းမှာရှိတဲ့လာရှိုးမျိုးဟာမြို့ပေါ်ထိစိတ်ဝင်လာတဲ့တိုက်ပွဲတွေကြောင့်တိတ်ဆိတ်ခြောက်ကပ်သွားပြီးထိုင်လန်6ချားပွဲအခြေအနေကိုရောက်ရှိနေပါတယ်။ဘုံမလေး channel မှာတော့ဘာမှဖြစ်ဘူးပဲဘာမှဖြစ်ဘူးပဲပြောနေကြပါဘူးเนาะတကယ်တော့ဒီမှာထွက်ပြေးနေတဲ့လူလေးမနေတော့အားလုံးလက်သိပြီးသားပါเนาะမြို့ထဲမှာဆိုလည်းနည်းနည်းပဲကျန်တော့เนาะလာရှိုမြို့ပေါ်ရက်ွက်တည်တဲ့အထိတိုက်ပွဲတွေပြင်းထန်လာပြီးတဲ့နောက်ဒေသခံအများစုကမြို့ကိုစွန့်ခွာကြသလိုလမ်းပိတ်ဆို့မှုတွေကြောင့်မြို့ထဲမှာလည်းပိတ်မိနေကြတာလို့သိရပါတယ်။လက်ရှိအချိန်မှာတော့မြို့ပေါ်မှာဈေးဝါးဆိုင်နဲ့ဈေးဆိုင်တွေအပါအဝင်လျှက်စစ်ပစ္စည်းဆိုင်တွေပါပိတ်ထားကြသလိုဈေးနှုန်းတွေလည်းမြင့်တက်လာတယ်လို့လာရှိုမြို့ဒေသခံတအူးက AOD ကိုပြောပါရယ်မြို့ထဲမှာကလူတွေတော်တော်ကြီးတော့ပါသွားပြီကိုရကျွန်တော်တော့အခုအပြင်သွားရဆိုရင်ကျွန်တော်တို့ဒီအိမ်သားတွေကဈေးတွေဆိုရင်မရှိတော့ဘူးဈေးတွေလာ20 30လောက်ပဲရှိတော့ရဗျာဒီကျွန်တော်ပူလာဈေးတွေဆင်းဝင်နေရတယ်ခြုံပြောရရင်တော့မြို့ရဲ့85ရာခိုင်နှုန်းကနေ80ရာခိုင်နှုန်းလောက်ထိရတော့မြို့ထဲမှာမရှိကြတော့တော်တော်များများရှောင်ကုန်ကြတယ်80ရာခိုင်ဆိုမနေတော့ဈေးဆိုင်တွေဆိုရင်လည်းဖွင့်တဲ့ဆိုင်ကလက်ချိုးကြီးလို့ရတယ်ဖြစ်နေဈေးဆိုင်ဆိုရင်တစ်ဆိုင်နှစ်ဆိုင်လောက်ပဲဖွင့်မယ်PND ထွင်းဆိုင်လေဆိုရင်လည်းတဆိုင်တဆိုင်လောက်ပဲရှိမယ်။အရေးကြီးသစ်စီဆိုတဲ့ဒီလက်စစ်ပစ္စည်းတွေဆိုရင်လည်းတဆိုင်တဆိုင်အဲ့တော့တော်တော်လေးရှာကြည့်ရတယ်ကွာ။ဒီခွန်းလက်ဆိုင်တွေကြတော့လေဈေးကမတက်ပါဘူးကြာ။ဥမာချက်သားဆိုရင်တစ်ကောင်ကို16,000နဲ့ဝယ်ခဲ့ရတယ်မနေပါဘူးနော်။ဟော16,000နဲ့ဝယ်ခဲ့ရတယ်။ဒီနေ့တော့ဝယ်ပြန်တော့ချက်တော့လောက်တော့ပြင်းတယ်လို့ပြောရတော့သူကတစ်ကောင်လုံးမရအောင်ခွဲပေးအောင်ပြင်းမယ်။အဲ့လိုမျိုးတွေဖြစ်ကုန်တယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာ1392ကွန်ဆစ်စင်ရေးဒုတိယပိုင်းစတင်ချိန်ဇွန်လ25ရက်နေ့လောက်ကစပြီးလာရှိုမြို့ပေါ်မှာ SME ပြတ်တောက်သွားခဲ့ပြီးဒီကနေ့ထိမီးမလာဘူးလို့ဒေသခံတွေကပြောပါတယ်ဒီအချိန်မှာဒေသခံတွေက SME ရရှိရေးအတွက်မီးစက်တွေကိုအားထားလာရပြီးစက်သုံးစီရရှိမှုကလည်းစိန်ခေါ်မှုတည့်ရဖြစ်နေတယ်လို့ဆိုပါတယ်လက်ရှိအချိန်မှာတော့မြို့ပေါ်ကစက်သုံးစီအယောင်းဆိုင်20ကျော်ကလုံးဝပိတ်ထားပြီးဖွင့်ပေးထားတဲ့ဆိုင်တွေကလည်းအကန့်အသတ်နဲ့ပဲရောင်းပေးနေတာလို့သိရပါတယ်ဒီလိုစေရမှာဆိုရင်လေဒီဆောင်ကြီးရေမရှိတော့ဒီကောင်ကြပြီဒီရေရွချီပြီးရေလောက်ရှိမယ်ဒီ next တင်နေရှိမယ်ဒီမြို့တဲအောင်စေရုံလို့ဆိုရင်လေ admission ပြုတ်သွားပြီလို့ကြားရတာစေရုံတက်ချိန်တော့ထပ်တက်လို့ညတော့ဘာလဲဆိုတော့တို့စီခုနကတမားတော့ဆောင်ကြီးရေမရှိတော့လို့ဗျာဒီအပြင်ကဒီ B2 တွေကနေဆောင်ဖြစ်သွားလူတွေကတော့တို့ကရှောင်းကုန်ကြရရဲ့နောက်တစ်ခုကတက်တွင်ဆောင်ဝင်တွေကတော့တက်ထန်နေထွက်လို့မရတော့တာရဲ့တက်ကပို့ထောက်ခွင့်ပိတ်ထားတာရဲ့အကြောင်းတို့ကအကြောင်းအရာမျိုးတို့ကြောင့်တို့ဒီဈေးရုံကိုလာပြီးမကုပင်းနိုင်လို့ဖြစ်သွားတာပေါ့အဲဒါကြောင့်ဈေးကုရလည်းခက်ခဲတယ်ဗျကဲဒါကတော့လာရှုမြို့နောက်ဆုံးရသတင်းလေးဖြစ်ပါတယ်နော်အဲတော့မနေ့ကကျွန်တော်တရားကိုမေးထားတယ်လာရှုမြို့သတင်းလေးတင်ပြပါအောင်ဆိုတာအခုကျွန်တော်တင်ပြလိုက်ပါနော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဇော်မဲလုံးကဒီရှမ်းမြောက်သတင်းနဲ့ပတ်သက်ပြီးဘာပြောလဲဆိုတော့တစ်ချက်တော့သွားကြည့်လိုက်အောင်နော်ပိုင်းဒေသဖြစ်စဉ်များနဲ့ပြည်သူတမတာမြန်မာနိုင်ငံတော်ရဲ့သဘောထားများကိုပြောကြားသွားမှာဖြစ်ပါတယ်2023ခုနှစ်အောက်တိုဘာလ28ရက်နေ့မှာ MNDAA ဟာ TNL အဖွဲ့တို့နဲ့ပူးပေါင်းပြီးအထူးဒေတာနှင့်ဘာဒေတာကတဆင့်ဓာတ်တချောင်းကိုဖျက်ကူးပြီးတရုတ်မြန်မာနယ်စပ်မြို့ချင်းရွှေဟော်မြို့ကိုစတင်တိုက်ခိုက်ခဲ့ပါတယ်
ဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးလဲကျွန်တော်အနေနဲ့ရခင်ကလည်းရှင်းလင်းပြောကြားခဲ့ပြီးဖြစ်ပါတယ်။တပြိုင်တည်းထဲမှာပဲနန်းခမ်းတိန်ဒီကိုခိုင်မျိုးတွေကိုတီအန်အယ်လီအဖွဲ့ကနောက်ဆက်တိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။တိန်ဒီကွန်းလုံးမျိုးနဲ့လောက်ကိုင်းမျိုးတဝိုက်ကိုလည်းစတင်တိုက်ခိုက်ခဲ့ပါတယ်။ဒီစားပါလားနှစ်ဆယ်နှစ်ရည်နေမှာတီအန်အယ်လီအဖွဲ့ဟာမန်တ
တိုက်ခိုက်ခဲ့ပါတယ်2024ခုနှစ်ဇန်နဝါရီလ5ရက်နေ့မှာတော့ MNDAA ပူးပေါင်းအဖွဲ့ဟာဟိုပန်ဒေသနဲ့ဟိုပန်မြို့ကိုတိုက်ခိုက်ခဲ့ပါတယ်2024ခုနှစ်ဇွန်လဆိုတော့တိုက်ခိုက်ခဲ့တာပါလေပဲပြောရမှာနော်တိုက်ခိုက်သိမ်းပိုက်ခဲ့ပါလေပြောရမှာတကယ်25ရက်နေ့မှာ TNL ပူးပေါင်းအဖွဲ့ဟာနောင်ချိုနဲ့ကြောင်မဲဒေသတဝိုက်ရှိလုံချိုရေးစခန်းနေနဲ့နောင်ချိုကြောင်မဲမြို့တွေကိုတိုက်ခိုက်ခဲ့ပါတယ်ဇူလိုင်လ3ရက်နေ့မှာ MNDA ပူးပေါင်းအဖွဲ့ဟာလာရှိုးမြို့ဝင်းကျင်ကိုစတင်တိုက်ခိုက်ခဲ့ပြီးလာရှိုးမြို့ရဲကို short tight drone တွေ drone တွေနဲ့ draw ပုံးချတိုက်ခိုက်တာတွေကိုနေ့စဉ်တိုက်ခတ်တိုက်ခိုက်ခဲ့ပါတယ် MNDA အဖွဲ့အနေနဲ့ရှင်းချေဝဒေတာတဝိုင်းနဲ့ကိုကန်နယ်မြေကိုစတင်တိုက်ခိုက်ခါသားကကြားပြန်လို့ခေါ်တဲ့ online လာဝသားမှုလိန်လယ်မှုကိုတိုက်ခိုက်ရန်ဆိုတဲ့ခေါင်းစဉ်နဲ့စတင်ခဲ့တယ်ဆိုတာသိရပါတယ်။လောက်ကိုင်းဒေတာအပါဝင်နယ်စပ်ဒေတာတွေမှာဖြစ်ခဲ့တဲ့ကြားပြန်ကို online လိန်လယ်မှုတွေဟာလောက်ကိုင်းမှာဆိုရင်ဟိုတယ်တွေလေယောဝက်နေရာတွေမှာပုံရှုကွယ်ရှုဆောင်ရွက်ကြတာဖြစ်လို့နိုင်ငံတော်အစိုးရအဖွဲ့အနေနဲ့တော့သိရှိခဲ့ခြင်းမရှိပါဘူး။လေလမှုများကိုတရုတ်နိုင်ငံနဲ့တိတ်ဆောင်လာတဲ့တရုတ်ရာဇသားတွေကပြုလုပ်ခဲ့တာဖြစ်ပြီးလာဝသားသူများလိန်လယ်ခံရသူအများစုပါလဲတရုတ်နိုင်ငံသားများသာဖြစ်လို့မြန်မာနိုင်ငံကအများစုကသိရှိခဲ့ခြင်းမရှိပါဘူးကဲနော်ဆိုပြလို့ပြတော့ဒီလောက်ပါပဲနော်အဲ့တော့သူကြော်ညာသွားတဲ့မြို့တွေအားလုံးကတိတ်ခိုက်တိတ်ပိုက်ခံထားရတဲ့မြို့တွေပေါ့နော်တို့တော့ဒီမှာတိုက်ခိုက်ပြပြောသွားတယ်တိုက်ခိုက်တိတ်ပိုက်ပြောပါမယ်နော်ဒီကနေ့ပြည်တွင်းမှာမြန်မာနိုင်ငံတွင်းမှာနိုင်ငံတို့နိုင်ငံသားတွေကိုအငပ်ပေးဆိုင်အောင်တိုင်းပြည်ကိုမပြတ်ပြတ်အောင်ဖျက်နေတဲ့ဖက်စစ်တပ်ဟာဗန်နေခုနကုမှုစစ်စဲအရေးယူမယ်လို့ထုတ်ပြန်အပြီးမှာဒီကမောစဗန်ကတီပီထုတ်ယူခွင့်ပိတ်ပင်လိုက်ပါအေဒီယန်စက်တွေမှာလောကငွေမထည့်တော့ဘူးအေဒီယန်ကတဲ့ငွေထုတ်ယူခွင့်လောကမရှိတော့ဘူးနောက်တစ်ခုကဝင်ထုတ်ရှင်ပြပေးတဲ့ကငွေသားကိုဝင်ထုတ်ချင်ရင်ဗန်ထဲမှာမပုံနဲ့ပြထုတ်ရပြီလို့ဆိုပါတယ်ပြပေးတဲ့ကငွေထုတ်ချင်ရာတိုင်းလုံးရဲ့ထုတ်ရတဲ့အခြေအနေတွေလည်းဖြစ်လာပါပြီနောက်ဆုံးသတင်းများကတသိန်းကို8000ကျပ်ပေးရတယ်လို့ကျွန်တော်တို့သိရပါတယ်ကဲဖြစ်ပြန်ပြီနော်ဒီကြတဲ့ပုံမူကျပ်တဲလာလို့ရှိပါတယ်အဲ့တော့ပြည်ရင်းဗန်အားလုံးကိုပုံရိကဗန်အားလုံးကိုဖက်စစ်တပ်တွေ့ဩဇာအာဏာဇက်ထဲကိုမရောက်ရအောင်ဒိတ်ချုပ်နေတာမျိုးတွေ့ရပြီးတိုင်းပြည်ဝေကျင်းလေပတ်မှုစနစ်ကြီးပျက်စီးတော့အောင်ဆောင်ရွက်နေတာတွေ့ရဒီနေ့နောက်ဆုံးသတင်းများအရပုံရိကပန်အောင်ဟူနေပြည်တော်ကိုဒါရောက်တွေ့ဆုံရမယ်ဆိုတဲ့စာဆောင်ထွက်ပေါ်လာအဲ့တော့ဒိတ်တွေ့နေတော့ဒီနေ့ကငွေထုတ်ယူခွင့်တပ်တပ်ပိတ်ဆို့တာတပိုင်းKB တွေအားလုံးပိတ်ချလိုက်ပြန်ပါဆိုဘာဆက်လုပ်ကြလဲလက်ရှိ KB တွေမှာလဲပတ်နေတဲ့ငွေတွေဘယ်သူကတောင်းဝင်ခံပြီးလုပ်ပေးပါလဲ AYE Bank of AYE နဲ့ပတ်သက်တဲ့ Mobile Banking စနစ်ဖျက်ချလိုက်တယ်ပါပြောလိုက်ရတယ်ရှင်းတယ်ဖက်စစ်တပ်မလုပ်တာဘာမှမရှိဘူးဟုတ်တယ်မလုပ်ရတာမရှိဘူးဒါပေမဲ့ KB တွေမှာရှိတဲ့ငွေသားတွေငွေကြေးလဲပတ်နေတဲ့ငွေတွေ KB အကောင့်တွေကငွေတွေကိုဘယ်လိုလုပ်ကြမလဲဆိုတာပြည်သူလူကပြောပြပြီးခဲ့ဟုတ်ဗျ။တိုင်းရာဒီကနေ့မှာရွှေ့ဖက်စစ်တပ်ကမရောက်တဲ့သူမရောက်အောင်ဒီစင်းနဲ့ရောက်လို့တနက်ထောက်ပြီးဒီစင်းနဲ့ရောက်နိုင်တယ်။စံစောင်းစီ73စီစံတန်းကြီးဒီကနေ့ဆိုရင်လက်ဒီရောက်လိုက်တော်တော်များများဒီကနေ့ရန်ကုန်မန္တလေးမြို့တွေမှာပိတ်နေပြီဖြစ်ပါတယ်။စံကုန်တယ်များအသိန်းကျုပ်တို့စံတဘာအသိန်းကျုပ်တို့ကလည်းဖက်စစ်တပ်အလို့ကျလက်ညှိုးတောင်ခေါင်းကြီးဘဝနေပဲဆန်ဈေးကွက်ကြီးတစ်ခုလုံးတတ်မှတ်ဈေးနဲ့မရောက်ရင်တနက်နှစ်ဖူးထောက်ပြီးထောက်ချမယ်လို့ဆိုပါတယ်။ကဲနော်ဒီလိုမျိုးဆက်လေဈေးကွက်ပြတ်သွားပါဘူး။စီစောင်းစီမင်္ဂလာဝေဒရဆက်မြင့်တက်လာမှုကြောင့်ပြည်ပြည်မြန်မာကြက်ကိုကြာဆင်းမှုကြောင့်စောင်းစီဟာ
နိုင်ငံသားကဝယ်ရတာဖြစ်တဲ့အတွက်စောင်းစီဒရဇက်မြင့်တက်နေပါဝယ်လို့မရတဲ့အခြေအနေ73စီသေးတဲ့ဒရဇက်မြင့်တက်လာပြီးပန်ဒီလည်းဖျို့ဖျဲနဲ့ပြိုကျတော့တဲ့အခြေအနေကြီးဖြစ်နေပါဒီတိုင်းမှာခွေးမဖြစ်ရင်ဘယ်တိုင်းမှာခွေးမဖြစ်ဒီတိုင်းကိုခွေးပြောင်းလို့နေတာမရောက်လိုက်ဖတ်စစ်တက်ဖြစ်တယ်ဒါမှမဟုတ်အတိမူနေပဲ BC မတိပါဘူးလို့ဒါနဲ့ဆိုင်ပါဘူးလို့သိ10000ကျော်တယ်သိ10000ကျော်တယ်အကြီးလွယ်ပြနေတာလို့ထရမိုးလို့ DLB ကပန်လေးကတော့တိမ့်တရားပါလို့ခင်ဗျားတို့နိုင်ငံတော်ကြီးဟာကျွန်တော်တို့နိုင်ငံတော်ကြီးဟာမြန်မာနိုင်ငံတော်ကြီးဟာအလုံးစုံပြတ်သုံးရေးဆိုတဲ့ face stick shot ဖတ်စစ်တက်ကသူနဲ့သူဆွဲချသွားဖို့ဆောင်ရွက်နေပါပြီဆိုတဲ့အကြောင်းကျွန်တော်ပမာဏပြောချလို့ပါဒီနေ့မှာဒီတုံးသက်ချက်ပဲမှာတော့ပန်းလေးကြောင်းပါပဲမန္တလေးကတော့ခန့်စစ်ပြင်နေရတဲ့အဒေတာရှိလာပြီဖြစ်တဲ့ဗတ်စစ်တပ်ရဲ့အချိန်ကြီးကြောင်းပါဖြစ်ပါတယ်။တရင်ချင်းကတော့မန္တလေးနဲ့ရှစ်မိုင်ကွာပါရှစ်မိုင်ကွာပါရှိရဲ့ထီရောက်မှုခန့်စစ်ကံကိုစတင်ထိုးစစ်ဆင်မှုဆောင်ရွက်နေပြီဖြစ်တဲ့ဗတ်စစ်တပ်ဟာမန္တလေးမြိုင်နန္ဒာအင်အားတွေမှာစစ်ကားပေါင်းကြာနဲ့ဆယ်နဲ့ချီပြီးတော့ခန့်စစ်ပြင်အထိုက်ချစစ်ဆေးစုံလွှမ်းမှုတွေလုပ်ပြရခတ်ပြရခတ်ပြီးအကြောင်းကြီးကြောက်နေတာချောက်တက်ပါဒါဆိုပြည်လူကတမျိုးလုံးဒီမှာတော့ကွာနေပါပြီနောက်ချိုးဟွန်းအကျင့်ပြောစရာဘလို့တော့ပြည်လူလူတိပိတာဖြစ်မှာနောက်ချိုးရမကားဆိုတဲ့အရှိန်အပိုင်းနဲ့စစ်ထာနာချိုးစိတ်လူပူနေနောက်ချိုးပြောင်းတစ်ချိန်ဆိုတော့အဲ့တော့ဟုတ်ပြီဒါရီကသတင်းချင်းနေဖြစ်ပြီးတော့ကျွန်တော်တိတိကျကျတုံ့တက်မှုလုပ်ရရင်လက်ရှိမြန်မာပြည်မှာ KB ဆိုတဲ့ KB Mobile Banking တွေပေါ့လက်လက်လဲပတ်နေတဲ့ငွေအများအများပေးရတဲ့ခြေရှိရှိပါတယ်။မြန်မာပြည်တွင်းတွေမဟုတ်ဘူး။ထိုင်း၊မလေးရှား၊စင်ကာပူ၊ဂျပန်၊ကိုရီးယားအစရှိရမှာနေရာတွေမှာဒီ KB နဲ့မြန်မာငွေနိုင်ငံသားဒီချွေပြောင်းလုပ်သားတွေအပါအဝင်ပေါ့နော်။ဒီပိုင်းအောင်မြန်မာတွေကပို့တာပြီးပြန်ယူတာပြီးဒါတွေအားလုံးက KB နဲ့တော်တော်များများလုပ်နေကြတာဖြစ်တယ်လို့ဝီမန်နီကတော့နည်းနည်းလောက်သုံးကြတာရှိပါတယ်။အဲ့တော့ KB ကိုတင်းတင်းကြပ်ကြပ်ကင်တွယ်ဖို့ဗစစ်တပ်ဟာစပြီးစူးစမ်းနေကျွန်တော်တို့မြင်ပါတယ်ကမောဇဘန်ကလည်းစစ်တပ်အလိုကျဘောမာနေတဲ့ဘန်ဆိုတော့စစ်တပ်ကလည်းမလို့စံရင်းပြီ။ဒါတော့အခက်မသိရင် KB တွေအကုန်ပိတ်တယ်ကွာဆိုရင်ကျွန်တော်တို့ပြည်သူလူထုရဲ့ချမ်းသာစွာဒုက္ခကြောင့်ဖြစ်ပါတယ်။လက်ရှိအချိန်မှာတော့ KB တွေကငွေကြီးငွေသားဖြစ်ပြောင်းယူဖို့အင်မတန်ခက်ခဲတဲ့အခြေအနေကိုနံပါတ်၁ဆင့်စလုပ်လိုက်ပါပြီ။KB ဘီအချားပန်းကင်းနေလာပါလေ။အဲ့တော့ပြည်သူလူထုကိုဒုက္ခမရောက်အောင်မကြက်တဲကြက်တဲအောင်မခက်ခဲခက်ခဲအောင်တမင်ရွယ်ချက်ရှိရှိဂျယ်စီလှုပ်ဆောင်နေတဲ့ဖက်စစ်တပ်ကိုမှမတော်လိုက်ရင်တော်လိုက်စရာကဘာမှဘသူမှမရှိတော့နော်အဲ့တော့ညောင်ရဲ့ဗန်စနစ်ဒီဖက်စစ်တပ်ရဲ့တရားရအောင်ထိန်ချုပ်မှုအောက်ကိုရှောက်ဖို့ရှိတယ်ဒီနေ့ဆိုရင်နေပြည်တော်မှာဗန်ပုဒ်ရဗန်လုံးငယ်ရှင်အောင်လုံးကိုဒါရောက်တွေ့ဆုံရဆိုတော့ဒီကြားချက်တစ်စောင်းဖောက်ပေါ်တာဒါအကြောင်းပဲမဟုတ်ပါဘူးအရှိမဗန်ခုနှစ်ခုကိုအေးအေးယူအပြီးမှတနိုင်ငံလုံးကပုဒ်ရဗန်အားလုံးကိုဖက်စစ်တက်ဟာနောက်ထပ်တင်းကျပ်မှုတွေနဲ့ဗန်အားလုံးကိုပြည်သူပိုင်တိတ်လိုက်မလားတို့အမှုနည်းနဲ့အေးရမြတိုက်ပြီးစစ်တပ်ခုမပြုတ်ရင်ဘာမှမလုပ်ရလို့ဆိုမလားမြန်မာပြည်ရဲ့ငွေကြေးစနစ်အခြေကစပြုလဲသွားတဲ့အခြေအနေမျိုးကိုကျွန်တော်တို့တွေ့ရပါတယ်ဒီကနေ့ဆိုရင်ထိုင်းမြန်မာငွေလဲနှုန်းဟာမြန်မာငွေတပ်သိန်းချက်ကိုထိုင်းဘတ်950 60လောက်ပဲရတဲ့အခြေအနေဖြစ်သွားပါတယ်ကဲငွေတော့3နှစ်ကနေ20ဆလောက်မြန်မာငွေဟာတန်ဖိုးကျသွားတဲ့အခြေအနေမျိုးပါမြန်မာငွေကြီးပဲလားဆိုတော့ဒေါ်လာစာစီစာမြုပ်ချက်တော့အစရှိတဲ့ဆဆရရပါနော်ကုန်စင်းလုံးကြီးကြီးမှုတွေတကယ်ဆက်ဖြစ်ပေါ်နေပြီတိုင်းပြည်နဲ့မှာတော်လန်ထိုးစစ်တွေစစ်ပွဲတွေမန္တလေးထိရောက်လာနေပါပြည်သူတို့ဟာဒီအချိန်မှာဘာလုပ်သင့်လဲဆိုတာတော့ကျွန်တော်တို့ထူးထူးထွေထွေပြောပြနေစရာမလိုတော့အောင်ပြည်သူတို့ဟာပါနဲ့ပြီးသားဖြစ်ပါလိမ့်မယ်ကျွန်တော်တို့မြန်မာပြည်သူတို့ဟာတက်တက်လုံးတော်လန်ကာလာကြီးတွေနဲ့ဖြတ်တန်းခဲ့ကြရတာဒီဘုံမပါလို့ဘူဘီတော့ဖက်စစ်ဂျပန်ကအစိုးရနေချင်းအင်္ဂလိပ်ကတိုင်းတယ်ဖက်စစ်ဂျပန်ကတိုင်းတယ်ဂျပန်ကိုတော်လန်တယ်
ဖဇာလာဆိုရနောက်ပိုင်းမှာဥနေဝင်အာနာသိနေစေအာနာရှင်ကိုတော်လန်တယ်အဲ့ကတစ်စက်တန်းရှိအာနာသိနေစေအာနာရှင်ကိုတော်လန်တယ်ဒါကအနာဒီဆိုရတက်တယ်ငါတို့ကြုံလောက်မှာမလာအာနာထပ်သိနေအခုထပ်တော်ဆိုတော့ကျွန်တော်တိုင်ငံတော်ကြီးဟာကျွန်တော်နိုင်ငံသားတွေဟာမျိုးဆက်လေးကားဆက်လောက်တော်လန်ရေးပွားနေဖြတ်တန်းခဲ့ကြတယ်ဒါကြောင့်ဒီကဲတော့မိဘတော်လန်စစ်ကိုဆင်ရရမည်ဒီကဲတော့မိဘ တော်လည်းရုပ်ဆင်းရမည်ဆိုတာအထွေထူးပြောပြစရာမလိုတော့ဘာနဲ့ပြတာဖြစ်ပါတယ်တပတ်တဲ့ဝါရမိုင်းတစ်ခုရိုက်သွင်းလာပါတယ်အဲ့တော့တော်လည်းထိုးစစ်ကြီးဝင်လာတဲ့အခါတော်လည်းတက်တွေအောင်ပြည်သူလူထုကိုစံပြတောင်ထိမဲ့လို့ပြောပါပြည်သူလူထုကိုကာကွယ်ရန်ဆိုတဲ့ရည်ရွယ်ချက်နဲ့ပြည်သူကာကွယ်ရေးတက်မှာတော့တိုင်းသာအီအောင်တွေဟာရက်တိခဲ့တယ်ရက်တိနေတဲ့လူတွေဖြစ်ပါအနေအချင်းတချို့တက်တနာလေး
ကြည့်နဲ့ဆိုတဲ့ဟာမျိုးတွေထိတင်းတင်းကြပ်ကြပ်လူမှုကိုဥဒိတ်ထားတဲ့လူတွေဖြစ်ပါအဲ့တော့ဘောလန်ကိုစစ်တွေထိုးဝင်လာတဲ့အချိန်မှာဖက်စစ်တပ်ဟာလီနဲ့အကြမ်းဖက်တဲ့လက်နက်ကြီးတွေနဲ့မျိုးတွေရွာတွေကိုထူချပြီးတော့အဲ့မျိုးကိုဖျက်ပစ်တယ်ပြည်သူလူကထောက်ပြရတဲ့အချိန်တိုင်းဝါလာပိုင်းတိုက်ပါစစ်ပြည်ပြည်သူတွေပဲနာရလားဟုတ်တယ်နော်ဒီဝါလာမဲတခုထပ်ထည့်လာချို့ရအဲ့ဝါလာမဲအောင်ယုံပြီးတော့လေအဲ့လိုမျိုးပြောတဲ့တူရှိသေးတယ်နော်တော်တော်တကြီးကြီးထားပါဘောလန်ဒိုးစီရဲ့အရှိန်ဟာဆက်လက်မြင့်တက်လာမှာဖြစ်ပါတယ်ဒီနေ့ဆိုရင်အန်ယူဂျီက MOD အမျိုးသားညီညွတ်ရေးအစိုးရရဲ့တာဝန်ရင်းဝန်ကြီးဌာနရဲ့ကြေညာချက်ထဲမှာရှမ်းဘဲစစ်စီရေးမှာပါဝင်တိုက်ခိုက်နေတဲ့တပ်ရင်းတွေကိုကြေညာထားပါတယ် MBYPDF ပါဝင်ရွှေဘူခရိုင်တပ်ရင်းတွေပါဝင်ပါတယ်ပြည်ဝင်ပတ်ကပ်ဖားတွေလည်းပါဝင်လို့တပ်ရင်းပေါင်းတတော်များများပါဝင်တိုက်ခိုက်နေတယ်ဆိုတဲ့အကြောင်းဒီနေ့ထုတ်ပြန်ကြေညာတာကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်ဒီထိုးစစ်ကဆက်လက်အရှိန်မြင့်မှာဖြစ်တယ်လို့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနနောက်က PDF ဆိုတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်စင်နေနေတဲ့စစ်ဟာတရုတ်ကြီးဝင်တောင်းလဲမကြောက်ဒါပေါ်စီတခုဟောနော်နောက်ကအမဒီရဲ့ DNL ရှင်ကိုထိုးလာတဲ့စစ်ကိုဖက်စစ်တာမျိုးစုံနဲ့တားမှုစူးစမ်းနေပါတယ်အဓိကသူ့ပြည်တရုတ်ကိုအားကိုးပြီးတော့ဆိုရင်တခါတိတ်ဆိတ်တခါလှုပ်ပြီးတော့အချိန်နဲ့ညှိနှိုင်းမှုလုပ်နေပါတို့တော့ဒီဘွဲမှာဒီထိုးစစ် MDA နဲ့ PNL ထိုးစစ် MDA PNL MDI PDF ပိုင်း PDF တွေရဲ့ထိုးစစ်ဟာတခြားမင်းစစ်တောက်လို့မရဘူးကဲပါဒီလိုဆိုရင်စစ်တောက်လို့မရတော့ပြည်လေကြီးစပီမရယာစင်ကူမနေ့နေ့ရှိမှိုင်กว่าဖြစ်တဲ့ Tier of Motor Consistency ထိုးစစ်တွေစတင်နေတယ်ဆိုတဲ့သတင်းကြီးထပ်ပေါ်နောက်ချူမှာလဲတမျိုးရဲ့ဌာနဆိုင်ရာတွေကိုတင်နေပြီတက်တော့ကကုန်ချိတ်ပိတ်လိုက်ပြီတင်နေရဲ့အုပ်ချုပ်ရေးလဲပတ်မယ်ဆိုတဲ့အရေးအယာတွေ့ရပါတယ်လာရှုမှာဆိုလဲ MND ရဲ့ထိုးစစ်ဟာအရှိတ်မြောက်ပိုင်းလိုက်စစ်နာစစ်ဌာနချုပ်ဆိုတဲ့ရမကကြီးကိုအချိန်မီဒရုန်းတွေနဲ့ကြွားပြီးဝင်ရောက်သိမ်းပိုက်နိုင်တဲ့အနေအထားကိုရောက်ရှိလာပါစစ်တိုင်းဌာနချုပ်တွေကိုအဲ့လိုလုပ်နိုင်တာဆင်ရနေတဲ့အစမို့တော့နော်တိတ်နိုင်နေဆိုရင်တော့တော်တော်လေးကိုအခြေအနေထူးခြားတာတွေတွေ့ရမယ်လို့လည်းနိုင်ငံရေးတုံ့တက်သူတွေပြောထားပြီးသားပါနော်။နောက်ကျိုးအပြီးမှာတော့ပြည်ဦးမင်ကိုဝင်လာမှာကြောက်နေတဲ့ဖက်စစ်တပ်ဟာဘလို့ဒီထတ်ကြောက်ရလဲဆိုရင်ပြည်ဦးမင်ဝင်မှာလဲကြောက်တာအမန်လေးဝင်မှာလဲကြောက်ရတယ်။အကြောက်တရားမြောက်များစွာနဲ့ဗျာများပြီးတော့အလဲပိုင်းတိုင်းတိုင်းမှုအသည့်ဖြစ်တဲ့ဘုံကျုံအောင်ခိုင်ဝင်းကိုနေပြည်တော်ကိုခေါ်ဆစ်နေတယ်ဆိုတဲ့တင်ပြများလဲတတ်ကြည့်ရအောင်။ဆိုတော့ဒါကတော့ကျွန်တော်တို့စစ်ပွဲကြီးရဲ့အခြေအနေဖြစ်ပါတယ်ကျွန်တော်စစ်ပွဲတော်လန်ဒိုးစစ်မျက်နှာစာနဲ့စီးပွားရေးမျက်နှာစာနှစ်ခုကိုချိန်ထိုးတုံ့တက်ကြည့်ရင်ကမ္ဘာကြီးဟာလက်ရှိအချိန်မှာလက်ရှိ21ရာစုနောက်ပိုင်းမှာ economic global vision နဲ့ economic equal to politics အကျိုးစီးပွားနဲ့နိုင်ငံရေးအတွေ့အဆက်ဟာတွေ့လိုက်နော်21ရာစုနောက်ပိုင်းတော်တော်များများမှာအင်မတန်အသုံးပြုခေစားလာတဲ့အတွေ့အကြုံတည်းဖြစ်ပါတယ်အကျိုးစီးပွားနဲ့ရှင်ပြီးပဲစစ်စင်လေးရှိရင်အကျိုးစီးပွားနဲ့ရှင်ပြီးတော့ပဲရက်တည်လေးရှိတယ်။ကိုယ်နိုင်ငံအကျိုးစီးပွားနဲ့ရှင်ပြီးတော့ပဲကိုင်တွေလေးရှိတယ်ဆိုတော့ယဉ်ကျေးမှုပီယိုဒီအတွေ့အကြုံတက်ဟာကမ္ဘာကြီးမှာတော်တော်ခေစားလာတာတွေ့ရပါတယ်။အနည်းဆက်ဆုံးလို့ကျွန်တော်တို့အင်ဂျီဖြစ်တဲ့တရုတ်နိုင်ငံဟာအကျိုးစီးပွားကလွဲရင်ဒေတာတွေခြေတာတွေနိုင်ငံတွေလူတွေခွေးတွေနားမလည်ဘူးသူ့နိုင်ငံအကျိုးစီးပွားတော့မဟုတ်သူတို့
นายสุยาตะเยยอโจสีบัวไอ้สุยาเยโกจูจิสีบัวไอ้ปอดสีจีกูปอปอตินเนี่ยจิตต้องนี่แหละสิบาสัตว์ตัวอ่ะกงเตกะชื่อเจเลยสุยเนาะพัสสิตตะกูอเมเปชิมุบะเบจรเราနိုင်ငံရဲ့กงเตกะจรเราနိုင်ငံရဲ့สีบัวကြီးจรเราနိုင်ငံရဲ့ရှင်ချင်းမှုတလိထုံးစံจรเราနိုင်ငံရဲ့ပါတာတရားစစ်မှန်တဲ့ပါတာတရား ဒါပေမဲ့ပြန်လေရရှိမယ်ဆိုတဲ့အကြောင်းရှင်းရှင်းလင်းလင်းတိတိကျကျကျွန်တော်ပြောချလိုပါတယ်အဲ့တော့တစ်ခါစီးပြီးပြီးဆိုရင်နော်ပါပါဆိုရင်ဝါလာပိုက်တိုက်နေတဲ့ဖက်စစ်တပ်ကိုဒီနေရာသားပြောလို့လာကတော်လည်းဘောစီဝင်လာတဲ့တိုင်းသားရောက်နေပြည်ပြည်ပြာပြည်သူလူမှုစံချီတမြင်မြတ်ဒီပါချင်းမရှိပါဘူးပြည်သူလူမှုသိစေအတ္တကခင်ဗျားတို့ရဲ့နေအိမ်တိုက်တာအိုးအိမ်အတ္တအိုးအိမ်စီးတဲ့ကိုဖျက်
နမနေစစ်ဖြစ်နေလို့ပြည်သူတွေနာရအောင်လို့အထင်ရအောင်နာရအောင်လုပ်တာဖက်စစ်တပ်ဖြစ်ပါတယ်ရှင်းရှင်းလင်းလင်းခေါင်းပေါက်ပြီးတော့ကြည့်လိုက်ရင်ဖက်စစ်တပ်ကလေရင်ပြန်ငါသာခင်ဗျားတို့အင်ခေါ်ကိုပြန်ပုံကျဲချတာပြည်သူကာကွယ်ရေးတပ်မတော်ကပြစ်လိုက်တဲ့တနက်ကြည်စံတစ်ခုလက်နက်ကြီးတစ်ခုပဲပြည်သူလူအင်ခေါ်ကိုမှမကြဘူးဆိုတဲ့အကြောင်းတိတိကျကျပြောပြတယ်နမနေတေလောက်အောင်ဩဇာကံတပ်တွေကဗမာပြည်ကိုကျူးကျော်လာတယ်ဆိုတဲ့အယူဆဝါဒပိုင်းပုံကျွန်တော်တိတိကျကျပြောလို့လာကရခိုင်တပ်တော်အေဒီတိုင်းသားရခိုင်မျိုးစုများဖြစ်ပါတယ်တင်းတယ်တောင်းပလောက်ကျွန်တော်တိုင်းသားမျိုးစုများဖြစ်ပါတယ်ဒီလူမျိုးစုတွေကကျွန်တော်နိုင်ငံနဲ့အတူကျွန်တော်တသက်ပတ်လုံးယင်းညွှထွေးစာနေခဲ့ကြတဲ့လူတွေဖြစ်ပြီးတော့တရုတ်ကျူးကျော်စစ်လို့ခေါင်းစဉ်တက်ပြီးโซเมียปูดาหีมะ3หยกทับทับပြီးတော့จောင်တောင်တောင်နဲ့ဆိုတဲ့တစ်ချက်ပေါ်မှာရောင်လို့တော့ตั้วไม่ยုံยากแกเนาะโซเมียตูดาတော့อุสุเนี่ยสิทธิ์ตักโกยုံยิง5บาหมดกูตัง5เซมาหมดป่ะนี่เตจาดาวะชั่วไปพี่บันซินเนี่ยหาลงว่ายုံจียะยုံจีไนเซียเจ้าไม่ရှိหรอกคิดสึกาเนี่ยပြောให้ลงว่าไม่ยုံหรอกแล้วแต่โกเกเป้ริเนี่ยละชิซะไปနေบิเกเป้กุยตาพุ่งอยู่ห้วยโกลงว่ากั้นตัดไล่ไปไปสู่ไล่ไอ้เดียนเซ็ดนี่มาวินไม่ရှိหรอกအဓိကကေပေးကိုသာချင်းမအကောင့်နေအကောင့်ပိတ်သွားလို့ပြောလိုက်ရင်ဘာဆက်လုပ်ကြမှာလဲကျွန်တော်တို့ဘာလုပ်နိုင်လဲဆိုလို့လည်းမရအောင်နော်ကိစ္စကိုစဉ်းစားဖို့လိုပြီးကေပေးတဲ့ကငွေတွေအမြန်ထုတ်လို့လဲလေချက်ပါဗန်တွေကငွေသားတွေအမြန်ထုတ်လို့လဲလေချက်ပါဆက်စည်းစီးစီးစောင်းစီးစီးရွှေစည်းဒေါ်လာစည်းဘန်ဖေးကွတ်ဘန်စနီကြီးလုံးဝဖက်စစ်တက်ကတတိုင်းမီလုံးရဲ့ရှင်းနေမြအောင်ကိုဖျက်ဆီးပြစ်နေပြီးတော့အလုံးလို့ပြတ်သုံးကြီးကိုဆောင်ရွက်နေပြီဖြစ်တဲ့အတွက်ငါတို့နိုင်ငံမပြတ်ခင်ဒီဖက်စစ်တပ်ကိုပြောင်းအမြင့်ပြတ်ခြေမုံကြရလိမ့်မယ်ငါလို့လို့ပြောရင်ဒီလိုဒီတော့ပါပဲโอเคဒါကတော့ဆရာလေးမြတ်ကျော်ရဲ့ဗီဒီယိုဖိုင်မဖြစ်ပါရဲ့เนาะဒီမနေ့ခင်မှာကျွန်တော်တိဆက်ခဲ့တဲ့သတင်းတွေကြည့်ပြီးတော့ဗောနော်အားလုံးပဲစိတ်ချနေအားရမယ်လို့ကျွန်တော်ယုံကြည်ပါတယ်ခဏနေကြရင်လဲကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်လာခဲ့ပါမယ်เนาะโอเคအစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်